အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ binary search program လေးကို discuss လုပ်မှာဖြစ်ပါတယ်ဒါဆိုရင် binary search ဆိုတဲ့ program ကလည်း linear search အတိုင်းပဲအရင်ဆုံး array ကိုအသုံးပြုပြီးတော့ user စီကနေကဏ္ဍ10ခုကို import တောင်းမယ်ကြိုက်တဲ့လောက်သွင်းလို့ရပါတယ် import ကဏ္ဍ100 1000နော်ဘယ်လောက်သွင်းရပါတယ် user စီကနေ import သွင်းမယ် user စီကနေ import သွင်းပြီးတော့ကျတော့မှ key တစ်ခုကို import သွင်းမယ်ဒါဆိုရင်အဲ့ဒီသွင်းလိုက်တဲ့ key ကခုနက import သွင်းလိုက်တဲ့ array ထဲမှာ key ကပါလားမပါလားဆိုတော့စစ်မှာအတူတူပဲ linear search နဲ့ဘာကွာလဲဆိုတော့ကြတော့ time complexity ဘယ်လိုကွာလဲဆိုတော့ကြ linear search ရဲ့ပုံစံကဘယ်လိုလဲဆိုတော့ကြတစ်ခုချင်းစီကိုလိုက်စစ်တာအရေခန့်တစ်ခန်းချင်းစီကိုလိုက်စစ်တာကဲဆိုပါဆိုကျွန်တော်တို့ကိုကပြားတွေအခု100လောက်ရှိတဲ့အုပ်လေးပေးလိုက်တယ်ပေါ့ကပြားရဲ့အုပ်လေးပေးလိုက်တယ်ဒါဆိုရင်အဲ့ဒီကပြားထဲမှာကျွန်တော်တို့1နဲ့3နဲ့5 6 9 10 90 100အထိရေးထားတဲ့တစ်ခုချင်းစီမှာကတ်တစ်ခုချင်းစီမှာ1နဲ့3နဲ့5 6 9 10 90 100အထိရေးထားတဲ့အစင်လိုက်စီထားတယ်ပေါ့အဲ့ဒီကတ်တွေထဲမှာကျွန်တော်တို့လိုချင်တဲ့ကတ်နံပါတ်လေးရွေးခိုင်းလိုက်တယ်ဒါဆိုရင်ကျွန်တော်လိုချင်တဲ့ကတ်က60ဆိုပါဘူးအဲ့ဒီ60ဆိုတဲ့ကတ်လေးကိုရွေးချင်တယ်ဆိုရင်ကျွန်တော်တို့က1နဲ့3 4တစ်ကနေစပြီးတော့ရှာမှာမဟုတ်ဘဲနဲ့အဲ့ဒီကတ်လေးကိုအဲ့ဒီကတ်ရဲ့အုပ်လေးကိုတဝက်ဝက်လိုက်မယ်တဝက်ဝက်လိုက်ရင်50ရနဲ့100အထိဒါဆိုရင်50ရနဲ့100အထိရှာမှာလေ50ရနဲ့100အထိရှာတဲ့ကိစ္စမှာလည်း50ရနဲ့100အထိ50ကနေ100အထိအကုန်လုံးလိုက်စစ်နေမှာမဟုတ်ဘူးเนาะဒါဆိုရင်ကျွန်တော်တို့ကဘာလုပ်မလဲအဲ့ဒီဟာကိုထပ်ပြီးတော့တဝက်ဝက်လိုက်မယ်တဝက်ဝက်မယ်ဆိုတော့ကျွန်တော်တို့က50နဲ့100တဝက်ဝက်လိုက်ရင်85အထိဒါဆိုရင်50နဲ့85အထိတဝက်ဝက်လိုက်ရင်ကျွန်တော်လိုချင်တဲ့ဂိမ်းက60ပေါ့ဒါဆိုရင်ကျွန်တော်လိုချင်တဲ့ဂိမ်းက60ဆိုတော့50နဲ့85အထိကိုကျွန်တော်တို့တိုက်စစ်မယ်ဒါတော့အဲ့လိုတိုက်စစ်လိုက်တော့ကျွန်တော်တို့ဘာလုပ်လဲဆိုတော့စေးရတဲ့အကျင့်အရေးတစ်ပတ်ပေါ့အကျင့်အရေးအတွက်ပေါ့လူပင်ပတ်ရတဲ့အကျင့်အရေးအတွက်နည်းသွားတော့ကျွန်တော်တို့ time complexity execution time နည်းနည်းလေးနည်းသွားတာပေါ့ဒါဆိုရင်ဒါကဘာလဲဆိုတော့binary search ရဲ့အားသာချက်လေ execution time နည်းတယ် time complexity အနေနဲ့သူကအရန်ကိုအားသာတယ်ဒါကြောင့်မလို့ binary search ကိုအသုံးပြုရခြင်းဖြစ်တယ်ဒါဆိုရင် binary search ရဲ့ပုံစံလေးပြောရမယ်ဆိုရင်တော့ user စီကနေကဏ္ဍ10ခုကို import တောင်းမယ်ပြီးကြရင် key ကို import တောင်းမယ်အဲ့ဒါပြီးရင်ကျွန်တော်တို့ငယ်စဉ်ကြီးလိုက် C ကို စီပေးရမယ်ဒါဆိုရင်ကျွန်တော်တို့အရင်ဆုံး user စီကနေ import သွင်းလိုက်တဲ့ကဏ္ဍ10ခုကကြတော့1 307928546ဆိုပြီးတော့ဆိုပါစို့အဲ့လိုရှိတယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီကဏ္ဍ10ခု input သွင်းပြီးပြီဆိုရင် key ကို import တောင်းမယ်သွင်းလိုက်တဲ့ input key လေးကဘယ်လောက်လဲဆိုတော့ကြတော့ကဲ6ဆိုပါစို့သွင်းလိုက်တဲ့ input ကကြတော့6ဖြစ်နေတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကြတော့အဲ့ဒီ6ဆိုတဲ့ gain ကအဲ့ဒီ array ထဲမှာပါလားမပါလားကိုစစ်မယ်ဒါဆိုရင် linear search နဲ့စစ်မယ်ဆိုရင်တစ်ခန်းစီ1နဲ့စမယ်1ကနေစမယ်3 5 9 8 5 4 6ထိသွားရှာနေရမယ်ဒါဆိုရင် तू က10ချိန်တိတောင်သွားပြီး compare လုပ်နေရတယ်10ချိန်တိ compare လုပ်နေရကဲဆိုပါဆိုကဏ္ဍကအခု100ရှိတယ်100ခုမြောက်မှာရှိနေတယ်ဆိုပါဆိုအဲ့ဒီ6ဆိုတဲ့ gain လေးဒါဆိုရင်ကျွန်တော်တို့အခောက်100လုံးကြီး looping ပတ်နေရမှာဒါဆိုရင်ဘယ်လိုရမလဲ execution time ကြာတယ်ပြီးကျရင်ဆက်ကလည်းနားတယ်ပေါ့ဒါဆိုရင်အဲ့လိုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က binary search ကိုသုံးမယ် binary search ကိုသုံးတဲ့အချိန်ကျွန်တော်တို့ဘာလုပ်မလဲအရင်ဆုံးငယ်စဉ်ကြီးလိုက်စီမယ်ငယ်စဉ်ကြီးလိုက်စီလိုက်ရင်0 1 2 3 4 5 6 7 8 9ဆိုပြီးကျွန်တော်တို့ကငယ်စဉ်ကြီးလိုက်စီလိုက်မယ်ငယ်စဉ်လိုက်စီပြီးရင်ကျွန်တော်တို့လိုချင်တဲ့ဂိမ်းက6အဲ့ဒီ6ဆိုတဲ့ဂိမ်းကိုရှာမယ်6ဆိုတဲ့ဂိမ်းကိုရှာဖို့အတွက်အရင်ဆုံးအဲ့ဒီဂိမ်းစံတန်းလေးကိုတဝက်ဝက်လိုက်မယ်တဝက်ဝက်လိုက်ရင်အလဲတက်တဲ့မှာရှိတဲ့ဂိမ်းလေးကနံပါတ်4ဆိုတဲ့ဂိမ်းလေးအဲ့ဒီ4ဆိုတဲ့ဂိမ်းလေးကနော်အဲ့ဒီ4ဆိုတဲ့ဂိမ်းလေးက key နဲ့ညီလားမညီလားလို့တိုက်မယ် key နဲ့ညီသွားပြီဆိုရင် found တွေ့သွားပြီဆိုတော့ကျွန်တော်တို့က key က array ထဲမှာပါတယ်အကယ်၍မညီသွားဘူးဆိုရင်မညီခဲ့တဲ့ကိစ္စဆိုရင် key ကအဲ့ဒီ middle အလဲအခန်းတိုင်းမညီသွားဘူးဆိုရင်ကျွန်တော်တို့အခုကမညီဘူးလေနံပါတ်ကျွန်တော်တို့လိုချင်တဲ့ gain က6အဲ့ဒီ6ဆိုတဲ့ gain နဲ့4ဆိုတဲ့ gain နဲ့မညီတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကြတော့ကဲကြည့်တော့ဒါဆိုရင်ကျွန်တော်တို့ middle အခန်းထဲမှာရှိတဲ့တန်ဖိုးက4ဒါဆိုရင်4ဆိုတဲ့တန်ဖိုးကတဲ့ခုနက key ဆိုတဲ့တန်ဖိုးထက်ငင်နေတယ်ငင်နေတော့ကျွန်တော်တို့သူ့ရဲ့ရှေ့ရတန်ဖိုးတွေကဘာဖြစ်နေအောင်ပါမလားမဖြစ်တော့ဘူးသူ့ရဲ့ရှေ့ရတန်ဖိုးတွေကအကျုံးမဝင်တော့သူ့ရဲ့ရှေ့ရတန်ဖိုးတွေကိုထပ်ဆက်နေစရာမလိုဘာလို့လဲဆိုတော့အလဲခန်းထဲမှာရှိတဲ့တန်ဖိုးကလေးကကိုငင်နေတာဖြစ်တဲ့ကြောင့်သူ့ရှေ့မှာရှိတဲ့တန်ဖိုးတွေကလည်းငင်နေမှာဒါဆိုရင်သူ့ရှေ့ရတန်ဖိုးတွေကိုထပ်ဆက်နေစရာလိုသေးလားမလိုတော့ဒါဆိုရင်နောက်မှာရှိတဲ့9ခန်းအောင်စစ်တော့နောက်မှာရှိတဲ့9ခန်းအောင်စစ်တယ်ဆိုရင်လည်းထိုနီးတူစွာပဲတဝက်ဝက်မှာတဝက်ဝက်လိုက်ရင်အလဲခန်းမှာရှိတာဒီနံပါတ်ခွန်ဆိုတဲ့တန်ဖိုးကိုကြည့်မယ်အဲ့ဒီခွန်ဆိုတဲ့တန်ဖိုးဒီကီးထက်ကြီးနေတယ်ကီးထက်ကြီးနေတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့အဲ့ဒီကီးထက်ကြီးနေတာဖြစ်တဲ့ကြောင့်မလို့အဲ့ဒီခွန်ရနောက်မှာရှိတဲ့8 9ဆိုတဲ့ကဏ္ဍကလည်းကီးထက်ကြီးနေမှာပေါ့ဒါဆိုရင်ကီးထက်ကြီးနေမှာဖြစ်တဲ့ကြောင့်လည်းအဲ့ဒီ3ခုကိုကျွန်တော်တို့ကြည့်နေစရာမလိုတဲ့အဲ့3ခုကိုလည်းကျွန်တော်တို့ပယ်လိုက်မယ်ဒါဆိုရင်ကျန်တာဒီကျွန်တော်တို့စစ်စရာကျန်တာဒီ9နဲ့6နှစ်ခုတွေအဲ့ဒီ9နဲ့6ကိုလည်းကျွန်တော်တို့တဝက်ဝက်လိုက်မယ်9နဲ့6ကိုတဝက်ဝက်တဲ့အချိန်ကျွန်တော်တို့တဝက်ဝက်တဲ့နီလန်ကကြတော့ဒီနေရာမှာဆိုရင်တဝက်ဝက်တဲ့နီလန်ကကြတော့ starting point ကိုဒီ ending point နဲ့
ပေါင်းပြီးကြရင်နည်းနည်းစားအဲ့ဒါတဝက်ဝက်တက်ပုံစံလေးเนาะခုနကကျွန်တော်တို့ကနန်း10ခုရှိခဲ့တော့ဆိုရင် starting point က0 index number က0လေ array ဆိုတော့ ending point က9 index number ကဒါဆိုရင်0နဲ့9ကိုပေါင်းလိုက်တော့ကြတော့ဘယ်လောက်လဲဆိုတော့ကြတော့9ပေါ့9ကို2နဲ့စားရ 4.5 ဆိုတော့ 0.5 ကိုမယူဘူးကျွန်တော်တို့က4ကိုပဲယူမှာ 4.9 ဖြစ်နေရင်လည်း4ပဲယူမှာတကယ်လို့ integer ဖြစ်နေတော့ကြတော့ဒါဆိုရင်4ကိုယူလိုက်တော့ကြတော့ index number 4မှာရှိတဲ့တန်ဖိုးဒီ4အဲ့ဒီ4ဆိုတဲ့တန်ဖိုးနဲ့ तू ကတွားစစ်မှာအခုကြာလဲထွန်းတူစွာပဲအခုလောလောဆယ်အတွက် index number က starting point က index number 5 ending point က index number 6เนาะဒါဆိုရင်5နဲ့6နဲ့ပေါင်းတော့11ကို2နဲ့စားလိုက်တော့ 5.5 ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က index number 5ဆိုတဲ့အခန်းထဲကို तू ကလာပြီးတော့ဆက်သွားမယ်တဲ့ဒါဆိုရင်5ဆိုတဲ့အခန်းထဲမှာသွားစစ်တဲ့အချိန် number 5အဲ့ဒီ5ဆိုတဲ့တန်ဖိုးက5ဆိုတဲ့တန်ဖိုးကဘာဖြစ်သွားရလဲဆိုတော့ကြတော့ key out ငင်နေတယ် key out ငယ်တော့ကြတော့ကျွန်တော်တို့ကသူ့ရှေ့မှာရှိတဲ့တန်ဖိုးတွေအကုန်လုံးပယ်လိုက်တော့သူ့ရှေ့မှာဘာမှပယ်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့သူကိုယ်တိုင်အပါဝင်ကျန်တဲ့ဟာတွေအကုန်လုံးပယ်သွားမယ်ပေါ့တကယ်တော့သူ့ရှေ့မှာအများကြီးရှိနေပေါ့ကျွန်တော်က10ခုတည်းနဲ့ပြထားလို့တကယ်တော့သူ့ရှေ့မှာရှိတဲ့ဟာတွေအကုန်လုံးပယ်သွားလိမ့်မယ်ဒါဆိုရင်နောက်ဆုံးစစ်စီရကျန်တာလေး6ဒါဆိုရင် starting point ကလည်း6 ending point ကလည်း6နဲ့6နဲ့ပေါင်းသွားရင်ဘာဖြစ်သွားရလဲဆိုတော့ကြတော့6နဲ့6နဲ့ပေါင်းသွားရင်ကျွန်တော်တို့က7ပေါ့7ကိုနည်းနည်းဆိုင်6ဒါဆိုရင်6အခန်းထဲမှာရှိတဲ့တန်ဖိုးက6ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ key ကလည်း6ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ key နဲ့เนาะအလယ်ခန်းထဲမှာရှိတဲ့တန်ဖိုးနဲ့တူသွားပြီဆိုတော့ကျွန်တော်တို့က found ဆိုရကြတော့မှ looping ကနေအပြင်ကိုထွက်သွားမယ်မဟုတ်ဘူးမတူသွားခဲ့ဘူးဆိုရင်ရောမတူသွားခဲ့ဘူးဆိုရင်ကျွန်တော်တို့ဒီလိုမျိုး looping ပတ်ရင်နဲ့ဒီမှာပြောတဲ့အတိုင်းပဲเนาะ starting point နဲ့ ending point နဲ့နောက်ဆုံးကျရင်တူသွားလိမ့်မယ် looping ပတ်ရင်เนาะအဲ့လို starting point နဲ့ ending point နဲ့တူသွားတဲ့ထိတောင်မှနော်မညီသွားခဲ့ဘူးဆိုရင်ကျွန်တော်တို့ကဘာဖြစ်မလဲဆိုတော့ကြတော့ဒါဆိုရင်ဒီမှာဆိုရင်အကဲဆိုပါစို့6ဆိုတဲ့ gain မဟုတ်ဘူး तू က 5.5 ဆိုတဲ့ gain လေးဆိုပါစို့ 5.5 ဆိုတဲ့ gain လေးကကြတော့ကျွန်တော်တို့ကဒီထဲမှာပါလားမပါဘူးဒါဆိုရင် key ဆိုတဲ့ gain ကြီးကဒီအလဲခန်းထဲမှာရှိတဲ့တန်ဖိုးကြီးက key ဆိုတဲ့ gain ထက်ကြီးနေတော့ကြတော့သူ့ကိုလည်းပယ်လိုက်မယ်အဲ့ဒီအလဲခန်းထဲကတန်ဖိုးလားဒါဆိုရင်ကျွန်တော်တို့ကစစ်စရာဘာမှကြံသေးလားမကြံတော့ကြတော့ကျွန်တော်တို့က looping ကနေအပြင်ကိုထွက်သွားမယ်ဒါဆိုရင် looping ကို condition ဘယ်လိုစစ်ရမလဲဆိုတော့ကြတော့starting point ဒီ less than equal ending point ဖြစ်နေတဲ့ရွေးကျွန်တော်တို့က looping ပတ်မယ်တဲ့အဲ့လိုအချိန်ထိ looping ပတ်ပြီးတော့ကျွန်တော်တို့ကတဝက်ဝက်ပြီးတော့ကျွန်တော်တို့ရှာသွားမယ်ပေါ့အဲ့လိုမျိုးရှာဖို့အတွက်တဝက်ဝက်အတွက်ကျွန်တော်တို့ကရှိရမလဲ middle ရှာဖို့အတွက် starting point နဲ့ ending point ရှိရမယ်ဒါဆိုရင် middle ရှာဖို့အတွက် starting point ကိုဒီ ending point နဲ့ပေါင်းပြီးကြရင်နည်းနည်းစားအဲ့လိုလုပ်ပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ binary search program ကိုရေးမယ်ဒါဆိုရင် binary search program ကိုရေးဖို့အတွက်ကျွန်တော်ခုနကပြောတဲ့အတိုင်းပဲအရင်ဆုံး user စီကနေကဏ္ဍ10ကို import တောင်းမယ်အဲ့ဒါပြီးရင် user စီကနေ key ကို import တောင်းမယ်ဒီစင် key ဆိုတဲ့ gain ကိုကျွန်တော် declare မလုပ်ရသေးဘူးဒီနားမှာ declaration လုပ်လိုက်မယ် integer type ပဲ key ဒါဆိုရင် key ဆိုရင်ကျွန်တော်ဒီမှာ declare လုပ်ပြီးရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကြတော့ binary search လုပ်ဖို့အတွက်မရှိမဖြစ်လို့ရမယ့်ကိစ္စကြီး sorting လုပ်ပေးရမယ် binary search မှာဆိုရင်ငယ်စဉ်ကြီးလိုက်သို့မဟုတ်ကြီးစဉ်ငယ်လိုက် sorting လုပ်ပေးရမယ်ကျွန်တော်ကငယ်စဉ်ကြီးတိုင်းလုပ်ပြမယ်ပေါ့ကြီးစဉ်ငယ်လိုက်အနေနဲ့လုပ်ရင်လည်းသူ့ဟာနဲ့သူရသွားမယ်ကျွန်တော်တို့ခုနကပြောတဲ့အတိုင်းပဲเนาะသူ့ဟာနဲ့သူအဲ့ဒီ logic အတိုင်းပဲဒါဆိုရင်ကျွန်တော်အရင်ဆုံးsorting လုပ်လိုက်မယ် sorting လုပ်တဲ့ program လေးကိုဒီတိုင်းပဲရေးလိုက်မယ်ပြန်မရှင်းပြတော့ဘူး sorting လုပ်တာဘယ်လိုလုပ်ရလဲဆိုတာကိုကြည့်နေဆိုရင်တော့ကျွန်တော်တို့အရင်ဆုံး bubble sort နဲ့ပတ်သက်ပြီးတော့ video လေးတစ်ခုလုပ်ထားတယ်အဲ့ဒီ video မှာသွားပြီးတော့ကြည့်နိုင်ပါတယ်ဒါဆိုရင်ဒီလိုလိုက်ပြီဆိုရင်ကျွန်တော်တို့ sorting ပြီးသွားပြီဆိုရင်ကျွန်တော်တို့ကအခုမှ binary search လုပ်တော့မယ်ပေါ့ bubble sort ပြီးသွားပြီဆိုရင် binary search လုပ်တော့မယ် binary search လုပ်ဖို့အတွက်ကျွန်တော်တို့ကanchor point လေးလိုတာပေါ့ anchor point ဆိုတော့ starting point လေးလိုမယ် middle point လေးလိုမယ်ပြီးကြရင် ending point လေးလိုမယ်အဲ့ဒီသုံးခုကတော့ကျွန်တော်တို့ data type လေးကြီးညာလိုက်မယ် variable လေးကြီးညာလိုက်မယ်ပေါ့ variable ကအရင်ဆုံးရှိမှဒီ starting point ဒါဆိုရင် starting point ရဲ့ middle point ရဲ့ ending point ရဲ့ဒါဆိုရင် starting point ရဲ့ middle point ရဲ့ ending point ရဲ့အဲ့လိုဆိုပြီးတော့ကျွန်တော်တို့က point 3ခု anchor point 3ခုကိုကြီးညာလိုက်မယ်ကြီးညာသွားပြီဆိုရင်ကျွန်တော်ကဒီနားလေး initialization လုပ်ခိုင်းမယ် starting point ဆိုတော့ကျွန်တော်တို့က number 10ခုပါတဲ့ array ဆိုတော့index number 0ကနေစမယ်by default အနေနဲ့အရင်ဆုံး0ကနေစမယ်ဒါဆိုရင်0ဆိုပြီးကျွန်တော်တို့လုပ်လိုက်မယ်0ဆိုပြီးစမယ်ဆိုတော့middle ကကျွန်တော်တို့ဘာမှမလုပ်သေးဘူး middle ရဲ့ကိစ္စကကျွန်တော်တို့ဘာလုပ်မလဲဆိုတော့ starting ကို ending နဲ့ပေါင်းမယ်ပြီးကြရင်2နဲ့စမယ်ဒါဆိုရင်အဲ့ဒီ middle ရဲ့ကိစ္စပြီးကြရင် looping နဲ့တွားလုပ် ending ကဘယ်လောက်လဲ by default အနေနဲ့ ending ကတော့9ဆိုပြီးရှိမယ် by default အနေနဲ့လောလောဆယ်တော့ဘာလဲဆိုတော့အခန်း10ခန်းရှိတဲ့ array ရဲ့ starting point က0 ending point က9ဖြစ်တဲ့ကြောင့် default အနေနဲ့အဲ့လိုထားထားမယ်အဲ့လိုပြီးရင်ကျွန်တော်တို့ဘာလုပ်မလဲ binary search ကိုစတော့ binary search ကိုစဖို့အတွက်ကျွန်တော်ခုနကပြောခဲ့တဲ့ condition ကဘယ်လိုစစ်ရမလဲဆိုတော့starting point ဒီ less than equal ending point ဖြစ်နေတဲ့ရွေ့เนาะ ending point ဖြစ်နေတဲ့ရွေ့
ကျွန်တော်တို့က looping ပတ်သွားမယ်ကျွန်တော်တို့ looping ပတ်မယ်ဆိုတော့ကြတော့looping ပတ်တဲ့အချိန်ကျွန်တော်တို့က binary search လုပ်တာဖြစ်တဲ့ကြောင့် linear search အတိုင်းပဲကျွန်တော်တို့ကတွေးပြီးဆိုရင်ကျွန်တော်တို့က found value က true ဖြစ်ပြီးတော့ကြတော့မှကျွန်တော်တို့က looping ကနေအပြင်ထွက်ဖို့အတွက် condition နဲ့ data variable တစ်ခုလိုတာပေါ့ဒါဆိုရင် bool ဆိုပြီးတော့ကြတော့မှ found ဆိုပြီးတော့ကြတော့မှ equals to false ဆိုပြီးတော့ by default အနေနဲ့ found ဆိုတဲ့ boolean data type တစ်ခုကို false ဆိုပြီးကျွန်တော်က declare လုပ်ထားမယ်အဲ့လို declare လုပ်ပြီးဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကြတော့ looping နဲ့သွားတော့ looping နဲ့သွားမယ်ဆိုတော့ကြတော့သွားမယ်ဆိုတော့ကျွန်တော်တို့ဘာလုပ်မလဲ middle ကိုရှာမယ် middle middle equals to ဆိုပြီးတော့ကျွန်တော် starting ကို t ending နဲ့ပေါင်း ending နဲ့ပေါင်းပြီးရင်ဘာနဲ့စားမလဲ2နဲ့စားမယ်ဒါဆိုရင်ဒါကဘာလဲဆိုတော့ middle ကိုရှာတာဒါဆိုရင် looping တစ်ခေါက်ပတ်တိုင်း middle ရဲ့တန်ဖိုးကပြောင်းတော့မယ်ဘာလဲ starting point ရဲ့ ending point ရဲ့တန်ဖိုးကလည်းပြောင်းလဲတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ဒါဆိုရင် if အကယ်၍ဒါဆိုရင်ကျွန်တော်တို့ကတဝက်ဝက်ပြီးပြီဆိုရင်အဲ့တဝက်နော်ဒါဆိုရင်အဲ့တဝက်ဆိုတဲ့အလဲခန်းထဲမှာရှိတဲ့တန်ဖိုးဒီ key နဲ့ညီသွားခဲ့တယ်ဆိုရင်ဆိုပြီးတော့ကျွန်တော်မှ if key equal num of middle အခန်းထဲရှိတဲ့တန်ဖိုး key ဒီ num of middle အခန်းထဲရှိတဲ့တန်ဖိုးနဲ့ညီခဲ့တယ်ဆိုရင်ကျွန်တော်တို့က found equal 1ဆိုပြီးကျွန်တော်တို့က looping ပတ်လိုက်မယ် found found equals to true ဆိုပြီးကျွန်တော်တို့ကရေးလိုက်မယ် true လို့မရေးချင်ဘူး1လို့ရေးချင်တယ်ဆိုလည်းရတယ်1လို့ရေးချင်တယ်ဆိုလည်းရတယ်0နဲ့1 boolean data type မှာ0နဲ့1 true နဲ့ false တူပါပဲเนาะ true ဆိုရင်1 false ဆိုရင်0ပေါ့ဒါဆိုရင်ဒါbool type ပေါ့ဒါဆိုရင်ဒါကကျတော့ကျွန်တော်တို့က if အကယ်၍တွေ့သွားခဲ့ရဆိုရင်ဒီလိုဖြစ်မယ်ပြီးကျရင် looping ကနေထွက်သွားမယ် brdak break အဲ့လို brdak break ကိုမသုံးချင်ဘူးဒီထဲမှာ while ရဲ့ condition ထဲမှာကို n ဆိုပြီးတော့ n လေး condition နောက်တစ်ခုကိုစစ်ပြီးတော့ကြတော့မှ found equal false ဖြစ်နေတဲ့ looping ပတ်မယ်ဆိုပြီးရေးချင်လဲရပါတယ်ကိုသဘောအနေနဲ့ပေါ့နော်ဒါဆိုရင် break ကိုမသုံးချင်အောင်ဆိုလဲရတယ် break ကိုသုံးချင်လဲရကျွန်တော်တို့ linear search ပုံစံတော့ဆိုရင်ကျွန်တော်တို့ break ကိုမသုံးမယ် condition ထဲမှာစစ်ခဲ့တယ်လေအဲ့ဒီအတိုင်းပဲစစ်လို့ရပါတယ်အဲ့လိုမဟုတ်ဘူးမညီခဲ့တဲ့ကိစ္စမှာဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကြတော့မညီခဲ့တဲ့ကိစ္စမှာကျွန်တော်တို့မှာကြတော့ကြီးတာနဲ့ငယ်တာမျိုးရှိတာပေါ့ဒါဆိုရင် key ကဒါအကယ်၍ဒါ key က greater than num of middle num of middle ထက်ကြီးခဲ့တယ်ဆိုရင် num of middle ထက်ကြီးနေခဲ့တယ်ဆိုရင်တဲ့ဒါဆိုရင် num of middle က key အောက်ငယ်သွားပြီပေါ့ key အောက်ငယ်တယ်ဆိုတော့ကြတော့အဲ့ဒီအလဲခန်းရဲ့ရှေ့ရဟာတွေအကုန်လုံးကလည်း key အောက်ငယ်နေမယ်ဒါဆိုရင်အဲ့ဒီရှေ့ရဟာတွေကိုထပ်စစ်နေစရာလိုသေးလားမလိုတော့ဘူးမလိုတော့ကြကျွန်တော်တို့ဘာဖြစ်သွားမလဲဆိုတော့အရင်ဆုံး starting point ကအရင်ဆုံးဒီ while loop လေးမစခင် starting point လေးက0ဒါပေမဲ့အကယ်၍ဒါ key ကဒါကြီးသွားခဲ့တယ်ဆိုရင်เนาะအလဲခန်းထဲအတန်ဖိုးထက်ကြီးသွားခဲ့ရဆိုရင် starting point လေးကို middle plus 1လို့ထားလိုက်မယ် starting point လေးကိုကျွန်တော်တို့က middle plus 1ဆိုပြီးကျွန်တော်ထားလိုက်နော် middle plus 1ဒါဆိုရင် तू ကဘယ်ကနေစမလဲဆိုတော့အလဲခန်းရဲ့နောက်ကအခန်းကနေ तू ကစပြီးတော့စစ်သွားမယ်အလဲခန်းကနေစပြီးတော့ तू ကနောက်ကအခန်းတွေကို तू ကဆက်ပြီးတော့စစ်သွားမယ်တဲ့ဒါဆိုရင် तू ကအရှိအခန်းတွေကိုလက်ကြည့်စရာမလိုတော့ဘူးဥပမာဆိုတော့ကျွန်တော်တို့အခု100ရှိတဲ့ array လေးဆိုပါဆိုဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ gain တွေက60ခန်းမြောက်မှာရှိတယ်ဆိုရင်ကျွန်တော်တို့က50ခန်းမြောက်နဲ့ညီတယ်လားမညီဘူးဆိုရင်အဲ့ဒီ1ကနေ50ထိအကုန်ပယ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့51အခန်းကနေစစစ်မယ်စစစ်မှာဖြစ်တဲ့ကြောင့်လို့ starting point က51ဖြစ်သွားမှာဖြစ်တဲ့ကြောင့်လို့ middle plus 1ဆိုပြီးကျွန်တော်ထားလိုက်တယ် else အဲ့လိုမဟုတ်ဘူးเนาะ key ကဒါငယ်နေခဲ့တယ်ဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျတော့ key ကငယ်နေခဲ့တယ်ဆိုရင်ကျွန်တော်တို့က num of middle က key ထက်ကြီးနေတာပေါ့ key ထက်ကြီးနေတာဖြစ်တော့ကျွန်တော်တို့ကအဲ့ဒီအလဲခန်းထဲကနောက်မှာရှိတဲ့တန်ဖိုးတွေကပေါ့ဥပမာဆိုပါစို့ကျွန်တော်တို့လိုချင်တဲ့ gain က array ကအခန်း100ပေါ့ဒါဆိုရင်အခန်း100ရှိတဲ့ array လေးရှိတယ်ကျွန်တော်တို့လိုချင်တဲ့ gain တွေက40ခန်းမြောက်မှာရှိတယ်အခန်း40ခန်းမြောက်မှာရှိတယ်ဒါဆိုရင်ကျွန်တော်တို့ကတဝက်ဝက်လိုက်မယ်50ဆိုပြီးတော့တဝက်ဝက်လိုက်မယ်တဝက်ဝက်ပြီးတော့ကြာတော့မှကျွန်တော်တို့ကအဲ့ဒီ num of middle ဆိုတဲ့ gain လေးကကျွန်တော်တို့ကကြီးသွားပြီဆိုရင်ကျွန်တော်တို့ကနောက်က gain တွေကိုထပ်ဆင့်နေစရာလိုသေးလားမလိုတော့ကြာကျွန်တော်တို့နောက်က gain တွေအကုန်လုံးပယ်လိုက်မယ်ဒါဆိုရင်51ကနေ50ရာနေစပြီးတော့ကျန်တဲ့နောက်က gain တွေအကုန်လုံးပယ်လိုက်ရင်ပယ်လိုက်တော့ကျွန်တော်တို့က last index လေး first index ကတော့0ပဲဒါပေမဲ့ ending point လေးပေါ့ ending point လေးကအရင်တော့99ဖြစ်ခဲ့တယ်ဆိုရင်အခု ending point လေးကဘယ်လောက်ဖြစ်သွားမလဲ49ဖြစ်သွားမယ်တဲ့နော် middle -1 middle ရဲ့ share အခန်းထိပဲကျွန်တော်တို့က checking လုပ်တော့မယ်အဲ့ဒီပုံစံပဲဒါကြောင့်မလို့ ending point လေးကိုကျွန်တော်တို့ဗာထားမယ် equals to middle -1 ဆိုပြီး ending point ကိုချိန်ရလိုက်ဒါဆိုရင်ဒါကဘာလို့တာလဲဆိုတော့ဘာ sort လုပ်တာပေါ့ကျွန်တော် binary search လုပ်တာပေါ့ဒါဆိုရင်ဒီပုံစံနဲ့ကျွန်တော်က looping ပတ်သွားမယ် looping ပတ်သွားပြီးတော့ကြာမှာကျွန်တော်တို့တဝက်ဝက်ရင်နောက်ဆုံးချိန်ရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကြာတော့လိုချင်တဲ့ key ကအဲ့ဒီ array မှာပါလားမပါလားဆိုတော့အခုကျွန်တော်တို့တည်သွားမယ်ဒါဆိုရင် if အကယ်၍ဒါ linear search ကအတိုင်းပဲ found equal true ဖြစ်ခဲ့တယ်ဆိုရင် found equal true ဖြစ်ခဲ့တယ်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကြာတော့ cout ဆိုပြီးတော့ကြာတော့မှာ the number the key is found in ဘယ်လောက် position of array ပေါ့ဒါဆိုရင် middle position of array
ဘာလို့ middle ဖြစ်ရလဲဆိုတော့ကျွန်တော်တို့ middle ဆိုတဲ့အခန်းထဲမှာကျွန်တော်တို့ညီသွားတယ်ဆိုရင်ကျွန်တော်တို့ looping ကနေအပြင်ထွက်မှာဖြစ်တဲ့ကြောင့်မလို့နော် found true ဖြစ်ပြီဆိုကြတဲ့ကသူက middle ခန်းထဲမှာရှိတဲ့တန်ဖိုးနဲ့ညီမသာ found true ဖြစ်မှာလေနော် found ရဲ့တန်ဖိုးက true ဖြစ်မှာလေဒါကြောင့်လို့ middle ခန်းထဲမှာ middle ခန်းကပဲကျွန်တော်တို့လိုချင်တဲ့ key ရဲ့အခန်းနံပါတ်ဖြစ်နေလိမ့်မယ်ဒါကြောင့်လို့ middle position ကို array ဆိုပြီးတော့ကြားတော့ else အဲ့လိုမဟုတ်ဘူးကျွန်တော်တို့ found ရဲ့တန်ဖိုးက false ဖြစ်နေခဲ့တယ်ဆိုရင် cout ဆိုပြီးတော့ကြားတော့မှာ the key isn't found ဒါဆိုရင်ကျွန်တော်ဒီ program လေးကို run ကြည့်မယ်ဆိုရင်ကျွန်တော်ဒီ program လေး run ကြည့်မှာဆိုရင်1 3 0 7 9 8 6 4 2 5ဆိုပြီးကျွန်တော်တွင်းလိုက်မယ်။ဒါဆို enter key ဆိုတာ key ဆိုတဲ့ key ကျွန်တော်6ဆိုပြီးတွင်းလိုက်မယ်ဆိုပါစို့။ဒါဆိုရင် the key is found in 6 position or array တဲ့6 position or array ဆိုတာကျွန်တော်တို့ကဒီနေရာမှာ0 1 2 3 4 5 6ဒီနေရာကိုသွားပြောတာမဟုတ်ဘဲနဲ့သူကတကယ်တော့ဒီနေရာမှာတိုက်ဆိုင်သွားတာပေါ့။တကယ်တော့ဒီနေရာမှာ6ဒီ6 position ကိုပြောတာမဟုတ်ဘဲနဲ့ sorting လုပ်ပြီးသား position ကိုပြောတာ။ကဲဆိုပါစို့ကျွန်တော်ကဒီနေရာမှာနောက်တစ်ခု sorting လုပ်လိုက်မှာပေါ့။ကဲဆိုပါစို့0 3 6 1 8 2 4 7 5 9 enter key ဆိုတာကျွန်တော် key နဲ့ mark ဆိုတော့5ဆိုပြီးတွန်းလိုက်မယ်ဒါဆိုရင် the key is found in the 5th position of array ဒါဆိုရင်ကျွန်တော်တို့ပြောချင်တာ0 1 2 3 4 5 6 7 8ဒီ index number ကိုပြောတာမဟုတ်ဘဲနဲ့သူကဘယ် index number ကိုပြောရလဲဆိုတော့ကြတော့ sorting c ပြီးသား index number ကိုသူကပြောနေတာ sorting c ပြီးတိုင်းကျွန်တော်တို့ရလာမယ်ကိန်းတန်းလေးက0 1 2 3 4 5 6 7 8 9ဆိုပြီးကျွန်တော်တို့ကကိန်းတန်းလေးရလာမယ်ဒါဆိုရင်အဲ့ဒီ index number မှာဆိုရင်အဲ့ဒီ index number အနေနဲ့ပြောရမယ်ဆိုရင်5ဆိုတဲ့ကိန်းလေးက index number 5မှာရှိတဲ့ဖြစ်တဲ့ကြောင့် the key is found in 5 position of array တဲ့ဒါဆိုရင်ဒီဗီဒီယိုရဲ့အဆုံးမှာဆိုရင်ကျွန်တော်တို့က array နဲ့ပတ်သက်တဲ့ exercise လေးတွေကျွန်တော်တို့ပြီးသွားပြီပေါ့ ရိုးရိုး array ပေါ့နောက်ထပ်လာမယ့်ဗီဒီယိုတွေမှာဆိုရင်ကျွန်တော်တို့က multi dimensional array တွေရဲ့ concept တွေကိုဆက်လက်ပြီးတော့ discuss လုပ်အောင်ဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုဖို့ပဲတိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားအောင်ဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်